ငါလိုမျိုးရွာအုပ်ချုပ်ရေးမှုရဲ့သမီးတယောက်နေနဲ့နင်းလိုမျိုးတယောက်ကို130ကောင်ပြောတာစကားမရှိနင်းလိုချင်တဲ့အရေးချင်းတွေကိုပြောကြည့်လိုက်တစ်ချက်ညှိတာနဲ့ငါလှည့်ပြန်သွားမယ်ဟာနံပါတ်1အတော့စားကင်းရမယ်ရပြီနုတယ်ငါပြန်ပြီOh my God! Oh my God! Oh my God!